Step 1 Zoom account ကို sign up လုပ်ပြီးတော့ create လုပ်နေရပြပေးပါမယ်ဖြစ်ပါတယ် Okay ပထမအဆုံးကျွန်တော်တို့ Chrome က search bar မှာ Zoom as ဒါဆိုရင်ဒီပေါ်မှာတွေ့ရတယ် Zoom as ဆိုတဲ့ဟာလေးကိုပေးပါဒါမှမဟုတ်ရှင်လည်းတစ်ခါတည်းဓာတ်ရိုက်သွားလို့ရအောင် description လေးကို link မှာလည်းပေးထားပါတယ်အဲ့ရနဲ့တက်ဆင်သွားလည်းရပါတယ်ဟုတ်ပြီအရင်ဆုံးကျွန်တော်တို့လုပ်ရမှာဒီမှာ sign up it's free ကိုမှာ Zoom account လုံးဝမရှိသေးဘူးဆိုလို့ရှိရင်ဒီ step လေးကိုလိုက်ပြီးတော့လုပ်ပြီးလို့ရပါတယ်ဟုတ်ပြီအဲ့တော့ပထမဆုံးလုပ်ရမှာက sign up it's free ဒါလေးကိုတစ်ချက်နှိပ်ပါဒါဆိုရင်ကျွန်တော်တို့ဒီမှာ date of birth တွေကိုဒီမှာထည့်ပေးရမှာပဲဖြစ်ပါတယ်ဆိုပါစို့เนาะဒီမှာကျွန်တော်အဆင်ပြေတဲ့ date ကိုထည့်လိုက်မယ်ပြီးရနဲ့ continue ကိုနှိပ်လိုက်ပါဒီမှာကိုယ့်ရဲ့ email address ကိုထည့်ပေးပါပြီးရနဲ့ sign up ကိုနှိပ်ပါဟုတ်ပြီကျွန်တော်တို့ရှိကို activation email လေးပို့ထားပေးပါတယ်အဲ့ဒီ email လေးကိုတွားပြီးတော့ကျွန်တော်တို့က activate လုပ်ပေးရပါမယ်အဲ့တော့ဒီမှာ open gmail ကိုဖွင့်လိုက်ပါဒါဆိုရင်တော့ကျွန်တော်တို့ရဲ့ email ကိုရောက်သွားမှာပဲဖြစ်ပါတယ်ဒီမှာတွေ့နေရတဲ့အတိုင်းပဲပို့ထားပါပြီ Zoom နဲ့ please activate your Zoom account အဲ့တော့ဒီမှာကျွန်တော်တို့ activate account ဆိုတာလေးတွေ့ပါလိမ့်မယ်ကိုယ့်ရဲ့ email မှာဒါလေးကို activate လုပ်လိုက်ပါဒါ activate လုပ်လိုက်ပြီဆိုတာနဲ့ကျွန်တော်ဒီ website ကိုရောက်သွားမှာပဲဖြစ်ပါတယ်ဒီမှာကျွန်တော်ထပ်ပြီးတော့ဖြည့်ပေးရတဲ့အပိုင်းလေးရှိပါမယ်ဒီမှာ first name ကိုထည့်ပေးပါ password ကိုအဆင်ပြေတယ်လို့ပေးလို့ရပါတယ်ကိုယ့်ရဲ့ကိုယ်ပိုင် account ဖြစ်တဲ့အတွက်ဒါဒီကျွန်တော်တို့က no ကိုပဲရွေးပေးရမှာပဲဖြစ်ပါတယ် continue ကိုထပ်နှိပ်ပါဟုတ်ပြီဒါဆိုလို့ရှိရင်တော့ကျွန်တော်ရဲ့ Zoom account က create လုပ်ပြီးသွားပြီပဲဖြစ်ပါတယ် okay အဆင့်2အနေနဲ့ကျွန်တော် meeting ကိုဘယ်လို host လုပ်ရလဲဆိုတာလေးကိုရှင်းပြပေးပါမယ် host လုပ်မယ်ဆိုရင်ကျွန်တော် meeting လုပ်ချင်တယ်ဆိုရင်ဒီမှာ host ဆိုတာလေးရှိပါတယ်ဒါလေးကိုတစ်ချက်နှိပ်လိုက်ပြီးတော့ video ပိတ်ပြီးတော့ပဲကျွန်တော် meeting လေးခေါ်လိုက်ပါမယ်အဲ့တော့ဒီကောင်လေးကိုတစ်ချက်နှိပ်လိုက်ပါဒါဆိုလို့ရှိရင်ဒီအောက်မှာဒီမှာတွေ့ပါလိမ့်မယ် Zoom ဆိုတာလေးတွေ့ပါဒီ Zoom ကိုဒါကတော့ desktop app လေးကိုသူက download ဆွဲပေးတာပဲဖြစ်ပါတယ်ပထမဆုံး Zoom စသုံးတဲ့သူတွေကိုယ့်ရဲ့ computer ထဲမှာ Zoom desktop application မရှိလို့ရှိရင်တော့ဒီလိုပုံစံလေးဖြစ်သွားမှာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာ Zoom application ကို download သူက automatic ဆွဲပေးတာပဲဖြစ်ပါတယ်အဲ့တော့ဒီဟာလေးကိုကျွန်တော် activate လုပ်ရပါမယ်ဒီအောက်က download ဆွဲထားတဲ့ဟာလေးကိုကျွန်တော်တို့တစ်ချက်ထပ်နှိပ်လိုက်ပါဒါဆိုရင်ဒီ Zoom application ကိုကျွန်တော်တို့ရဲ့ computer ထဲမှာ install လုပ်နေရပဲဖြစ်ပါတယ်ဟုတ်ပြီဒါဆိုရင်တော့ကျွန်တော်ရဲ့ Zoom app က download ဆွဲပြီးသွားပြီပဲဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ Chrome web browser လေးကိုပိတ်လိုက်လို့ရပါပြီစစဖွင့်ခြင်းမှာသူက join with computer audio လို့ဆိုတာလေးတွေ့ပါလိမ့်မယ်ဒါလေးကိုကျွန်တော်တစ်ချက်နှိပ်လိုက်ပါဒါဆိုရင်ကျွန်တော်ရဲ့ microphone အတန်ကဖွင့်ထားပြီးဖြစ်ပါတယ်ဒီမှာမြားလေးတွေ့ပါလိမ့်မယ်ဒါလေးကိုတစ်ချက်နှိပ်လိုက်ပါဒါဆိုရင်ကိုယ့်ရဲ့ဒီမှာပြောနေတဲ့ microphone အဆင်ပြေတဲ့ microphone ကိုဒီမှာရွေးချယ်လို့ရပါတယ်ဒီမှာ mic တွေကတော့အများကြီးရှိရယ်online စာသင်တဲ့အခါမှာတော့ကျွန်တော်အကြံပြုတော့ microphone ကောင်းကောင်းလေးကိုအရင်မကောင်းရင်တော့မှကျွန်တော်ဒီ earphone လေးနဲ့ microphone ပါတဲ့ဟာလေးကိုသုံးစေချင်ပါတယ်ကလေးအနေနဲ့လည်းကိုပြောတဲ့ဟာကိုရှင်းရှင်းလင်းလင်းကြားနေရမှာပဲဖြစ်ပါတယ်ဟုတ်ပြီဒီမှာတော့ဒါကျွန်တော်ရဲ့ microphone ကိုကျွန်တော်ဒီမှာရွေးချယ်လိုက်ပါမယ်ကျွန်တော်ပြီးရတဲ့ဒီအောက်မှာဒီ speaker လေးကိုတွေ့မှာပဲဖြစ်ပါတယ်ဒီ speaker button လေးကအနီရောင်လေးဒီလိုပြထားဆိုလို့ရှိရင်ကိုယ့်ရဲ့ microphone အတန်ကိုပိတ်ထားတာပဲဖြစ်ပါတယ်ဒါလေးကိုချက်နှိပ်လိုက်မယ်ဆိုရင်ကိုယ့်ရဲ့ microphone ကဒီမှာပွင့်သွားမှာပဲဖြစ်ပါတယ်ဟုတ်ပြီဒါပြီးရင်ဒီဘက်တောင်လေးမှာတော့ကျွန်တော် start video လေးရှိပါတယ်ဒီ video လေးကိုနှိပ်လိုက်ပြီဆိုရင်ကိုယ့်ရဲ့ camera ကပေါ်လာမှာပဲဖြစ်ပါတယ် hi ဟုတ်ပြီကျွန်တော်တခါလေးမှကျွန်တော် background တွေကရှုပ်နေတဲ့ခါမျိုးတွေဖြစ်တတ်တယ်အဆင်မပြေလို့ရှင်ကျွန်တော်ဒီလိုအခုလို background မျိုးဝါးတာမျိုးတို့အနောက်ကပုံနေထည့်တာမျိုးတို့ကျွန်တော်လုပ်လို့ရပါတယ်ဒါကိုလုပ်မယ်ဆိုလို့ရှိရင်ဒီ camera လေးရဲ့ဘေးမှာမြားလေးရှိပါတယ်ဒီမြားလေးကိုတစ်ချက်နှိပ်လိုက်ပြီဆိုရင်အောက်မှာ blur my background ဒါဆိုရင်ကျွန်တော် background ကိုဝါးလိုက်တာchoose for your background ဆိုလို့ရှိရင်ဒီအနောက်ကကိုလိုချင်တဲ့ပုံလေးတွေကိုဖြည့်လိုက်တာထည့်လိုက်တာမျိုးတွေလုပ်လို့ရပါတယ်ဒါကိုဘယ်လိုလုပ်တယ်ဆိုတာလဲကျွန်တော်နောက်ထပ်ဗီဒီယိုတွေမှာအသေးစိတ်လေးထပ်ပြီးတော့ရှင်းပြပေးသွားမှာပဲဖြစ်ပါတယ်ဟုတ်ပြီအရင်ဆုံးကျွန်တော်ဒီ Zoom ဒီ interface လေးကိုကျွန်တော်အရင်ဆုံးအသေးစိတ်လေးရှင်းပြပေးမှာပဲဖြစ်ပါတယ်ပထမဆုံးဒီဘက်ပေးမှာတွေ့ရတာတော့ကျွန်တော် participant မှာကျွန်တော် meeting မှာလူဘယ်နှယောက်ရှိလဲပေါ့လောလောဆယ်ကျွန်တော် meeting ကတော့ကျွန်တော်ပဲရှိရတယ်လို့နံပါတ်1ပဲပေါ်နေရပဲဖြစ်ပါတယ်ကျောင်းသားအရေးတက်ပေါ်မူတည်ပြီးဒီဘုရား number လေးတွေလည်းပြောင်းသွားမှာပဲဖြစ်ပါတယ်ဒီဘက်မြားလေးကိုကျွန်တော်တစ်ချက်နှိပ်ကြည့်လိုက်ပါမယ်ဒါဆိုရင်ကျွန်တော်ဒီဘက်မှာကျွန်တော် meeting ကို invite လုပ်လို့ရပါတယ်ဒါလေးတစ်ချက်နှိပ်လိုက်ပါမယ်ဒါဆိုရင်ကျွန်တော် meeting ကို invite လုပ်မယ်ဆိုလို့ရှိရင်ကျွန်တော်ဘယ်လိုလုပ်မှာလဲဟုတ်ပြီကျွန်တော်အများသောအဖြစ်တော့ copy link နဲ့ပဲကျွန်တော် invite လုပ်တာများပါတယ်အဲ့တော့ copy invite link လေးကိုကျွန်တော်တစ်ချက်နှိပ်လိုက်ပါမယ်ပြီးရနဲ့ဒီ copy ကူးထားတဲ့ invite link လေးကိုကျွန်တော်အဆင်ပြေတဲ့နေရာမှာကျွန်တော်တင်ထားပေးရမှာဥပမာဆိုကျွန်တော် Microsoft Word ဖွင့်လိုက်ပါမယ် Office Word ကိုကျွန်တော်ဖွင့်လိုက်မယ်ဒီမှာကျွန်တော် paste လုပ်ပြီးဆိုတော့ကျွန်တော် copy ကူးထားတဲ့ဟာကို Control V MacBook သုံးလို့ကျွန်တော် Command V ဆိုပြီးကျွန်တော်ဒီမှာနှိပ်လိုက်လို့ရပါတယ်ကျွန်တော်ဒီ link လေးကို Facebook က Messenger ပဲဖြစ်ဖြစ်ကျွန်တော် Viber ပဲဖြစ်ဖြစ်ပို့လိုက်ပြီဆိုလို့ရှိရင် meeting join မဲ့သူကဒီ link လေးကိုနှိပ်လိုက်တာနဲ့အခုလက်ရှိကျွန်တော်ခေါ်ထားတဲ့ meeting ကိုရောက်လာမှာပဲဖြစ်ပါတယ် meeting invite လုပ်နေအမျိုးမျိုးကျွန်တော်တို့လုပ်လို့ရသေးရဲ့ပေါ့နော်လောလောဆယ်ဒါကတော့ basic အခြေခံကိုကျွန်တော်ပြပြတာပဲဖြစ်ပါတယ်နောက်တစ်ခုပြချင်တာကကျွန်တော်တို့အထက်မှာအကယ်၍ပေါ့နော်ကျွန်တော်တို့ဒီပထမဆုံးတစ်ခု participant မှာကို meeting မှာအကြောင်းသားတွေအများကြီးရောက်လာပြီး10ယောက်15ယောက်ဖြစ်သွားပြီပေါ့အဲကြလို့ရှိရင်ကျွန်တော်တခြားသောဒီ control လုပ်လို့ရတာဘာတွေရှိသေးလဲပေါ့အဲဆိုရင်ဒီကောင်လေးကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်အဲ့ဒီကိုနှိပ်လိုက်ပြီဆိုလို့ရှိရင်ဒီဘက်ဘေးလေးမှာဒီလိုလေးပေါ်လာပါလိမ့်မယ်ကဲကိုမှအကြောင်းသား10ယောက်15ယောက်ရှိရဆိုဒီအောက်မှာတောက်လျှောက်ပေါ်နေမှာပဲဖြစ်ပါတယ်အဲ့တော့ခါ
ခါလေးမှာသူတို့ရဲ့ background တွေအရန်စုနေတဲ့အခါမျိုးပေါ့ကိုပြောချင်တဲ့ instruction ကိုသူတို့နားထောင်စေချင်တဲ့အခါမျိုးဆိုင်တော့ mute all ကိုနှိပ်လိုက်ပါအဲကြလို့ရှိရင်ဒီ participant တွေအကုန်လုံးရဲ့ speaker ရဲ့ဒီ meeting တက်နေတဲ့ speaker တွေအလုံးဒီပိတ်သွားမှာပဲဖြစ်ပါတယ်ဆိုဒီဘက်ဘေးမှာကျွန်တော်နောက်ထပ်တစ်ခုတွေ့ရမှာတော့ chat ပဲဖြစ်ပါတယ်ဒီ chat လေးကဒါလေးကိုတစ်ချက်နှိပ်လိုက်ပြီးဆိုရင်ဒီဘက်ဘေးမှာတော့ chat box လေးပေါ်လာမှာပဲဖြစ်ပါတယ် hi နောက်တစ်ခုကတော့ကျွန်တော်တို့ share screen ပဲဖြစ်ပါတယ် share screen လုပ်မယ်ဆိုလို့ရှိရင်ဒါလေးကိုတစ်ချက်နှိပ်လိုက်ပါလောလောဆယ်တော့ကျွန်တော်ဒီမှာ monitor နှစ်ခုရှိတဲ့အတွက် screen 1 screen 2ဆိုပြီးပေါ်နေရပဲဖြစ်ပါတယ်ဟုတ်တယ်ကော whiteboard သုံးချင်တာလား whiteboard သုံးချင်တယ်ဆိုရင်ဒါလေးကိုတစ်ချက်နှိပ်လိုက်ပါဒါဆိုလို့ရှိရင်ကျွန်တော် whiteboard ကို share နေရပဲဖြစ်ပါတယ်ဒီတခြားသော advanced feature တွေပေါ့ whiteboard ကိုဘယ်လိုသုံးပြလို့ရမလဲ Zoom whiteboard ကိုသုံးပြီးတော့ interactive ဘယ်လိုသင်လို့ရတယ်ဆိုတော့နောက်ထပ် video တွေမှာကျွန်တော်ထပ်ပြီးတော့ရှင်းပြပေးပါအခုလောလောဆယ်တော့ကျွန်တော် basic ဒီ interface ကိုပဲရှင်းပြပေးမယ်အတွက်ကျန်တဲ့ advanced tool အသုံးပြုနေတော့ကျွန်တော်ဒီမှာမပြောပြပေးတော့ပါဘူးเนาะဟုတ်ပြီကျွန်တော်နောက်တစ်ခုဆက်သွားကြည့်အောင်နောက်တစ်ခုကတော့ဒီမှာ record ဆိုတာလေးဖြစ်ပါတယ် record ကတော့ meeting ကိုကျွန်တော်တို့ဘယ်လိုကျွန်တော်တို့ဒီ meeting ပြောနေရဟာအခုလောလောဆယ် record တော့ဖမ်းလို့မရသေးဘူးပေါ့နော်ကျွန်တော်အကယ် meeting လုပ်နေတဲ့ခါကြလို့ရှိရင်ဒီ record ကိုနှိပ်လိုက်ပြီဆိုလို့ရှိရင် MP4 video လေးနဲ့သူကတင်ထားပေးမှာပဲဖြစ်ပါတယ်ဟုတ်ပြီနောက်တစ်ခုကတော့ကျွန်တော် reaction မှာခါလေးမှာစာတင်နေတဲ့ ကလေးတွေရနေပြီးတော့သူတို့ဖြေအဖြေတွေကမှန်နေပါညာဆိုရင်လက်ခုပ်တီးတာတို့နောက်တစ်ခါဒီလက်ထောင်တာတို့ဒါမျိုးတွေလုပ်လို့ရပါသေးတယ်ဒီဘက်ပြီးတော့ကျွန်တော်တို့ apps ပါ zone app ကျွန်တော်တို့ interact လုပ်လို့ရတဲ့တခြားသောဒီ application တွေဖြစ်ပါတယ်နောက်တော့အဖြစ်လဲဒီကောင်တွေကိုတိတ်ပြီးတော့လည်းမသုံးပြကြပါဘူးကျွန်တော်အနေနဲ့ဒီ Zoom ကိုသုံးမယ် screen share လုပ်မယ်ပြောချင်တဲ့ဟာလေးကိုရှင်းပြမယ်ဆိုတော်တော်ကြီးလုံလောက်နေပါတယ်ဒီဘက်ပြီးတော့ whiteboard ပဲဖြစ်ပါတယ်ဒီ whiteboard ကလည်းစောစောကျွန်တော်ပြခဲ့တဲ့ဒီ share တဲ့ whiteboard နဲ့လည်းတိတ်ပြီးတော့မကွာပါဘူးတူတူပါပဲ meeting ကိုကျွန်တော်ဆက်ပြီးမလုပ်တော့ဆိုလို့ရှိရင် end ကိုနှိပ်ပါမယ်ဒီ end ကိုနှိပ်လိုက်ပြီဆိုရင်တော့ဒီမှာ end meeting for all ဆိုလို့ရှိရင်ကျွန်တော်ရဲ့ meeting အကုန်လုံးကပိတ်သွားမှာပဲဖြစ်ပါတယ် leave meeting ဆိုလို့ရှိရင်ကိုကပဲထွက်သွားပြီးတော့ကျောင်းသူကျောင်းသားတွေက meeting ထဲမှာကြံခဲ့တာမျိုးတွေလည်းဖြစ်နိုင်ပါတယ်အဲ့တော့ကျွန်တော်တို့ဖြစ်နိုင်လို့ရှိရင်တော့ end meeting for all အကုန်လုံးပိတ်လိုက်တာပဲဖြစ်ပါကောင်းပါတယ်ဒါကိုပိတ်လိုက်ပါမယ်